အာဆင်နယ်အသင်းရဲ့ရှေ့ရအများဆုံးပိုင်ဆိုင်ထားတဲ့အမေရိကန်တန်းကျယ်ခရွန်ကီကနီးပြဦးနိုင်အမရီဟာအာဆင်နယ်အသင်းကိုချန်ပီယံလိဘလာရယူပေးလိမ့်မယ်လို့သုံးသပ်ခဲ့ပါတယ်။အာဆင်နယ်အသင်းကလက်ရှိရာသီချန်ပီယံလိပြိုင်ပွဲရှင်ပြိုင်ခွင့်မရရှိခဲ့ပေမဲ့အနာဂတ်မှာဦးနိုင်အမရီကချန်ပီယံလိဘလာရယူပေးလိမ့်မယ်လို့ခရွန်ကီကယုံကြည်နေတာဖြစ်ပါတယ်။ဒါပေမဲ့ခရွန်ကီကလက်ရှိရာသီမှာချန်ပီယံလိဝင်ခွင့်နေရာရဖို့အတွက်အာဆင်နယ်အသင်းရုံးကန်ရနိုင်တယ်လို့လည်းဝန်ခံခဲ့ပါတယ်။အာဆင်နယ်အသင်းနီးပြဦးနိုင်အမရီကလည်းသူ့အသင်းဟာတိုးတက်မှုတွေရှိဖို့လိုအပ်နေသေးတယ်လို့ပြောကြားထားပါတယ်။အာဆင်နယ်အသင်းဟာပရီးမီးယားလိ၃ပွဲကစားပြီးချိန်မှာ၂ပွဲရှုံး၁ပွဲနိုင်၃မှတ်ရရှိထားပြီးဒီနေ့စက်တမာလ၂ရက်နေ့မှာကာဒစ်ဖ်အသင်းနဲ့ကစားရမှာဖြစ်ပါတယ်။အမေရိကန်တန်းကျယ်ခရွန်ကီကရုရှားတန်းကျယ်ဥစမန်နော့ဖ်စီကနေ630ရာခိုင်နှုန်းကိုပြီးခဲ့တဲ့လအတွင်းကဝယ်ယူပြီးအသင်းကိုတဦးတည်းတရံဝင်ဦးစီးထုတ်ကင်ခွင့်ရရှိလာခဲ့သူဖြစ်ပါတယ်။